အားလုံးမင်္ဂလာပါကနဝင်တလျာနေကြိုဆိုပါရယ်စမတ်နာမည်လက်ရှ်ပါဟိုတစ်ချိန်လုံးကမြို့တစ်မြို့မှာအလုပ်မှာအရင်စေးစက်တဲ့တည်ချတယ်ပြီးတော့ခါကျတော့သူလုံးတမယအလုပ်ပေါ်မှာအရင်စေတနာပါတယ်လက်သမားဆရာကြီးတယောက်ရှိရယ်ပေါ့နော်ဆိုတော့သူကနှစ်ပေါင်းများစွာအလုပ်လုပ်ပြီးရဲ့နောက်ပိုင်းမှာအလုပ်ကနေနားတော့မယ်ဆိုပြီးတော့မှသူရဲ့လုပ်ငန်းရှင်ကိုတပြောရယ်လုပ်ငန်းရှင်ကိုသွားပြီးတော့မှအဲကျွန်တော်အနေနဲ့လုံလောက်တလောက်ပတ်စံလဲစုပြီးသွားပြီးကျွန်တော်ရဲ့ကလေးတွေရဲ့အနာဂတ်အတွက်ကျွန်တော်ရဲ့ဘဝအနာဂတ်အတွက်လည်းစဉ်းစားပြီးသွားပြီးစပြီးတော့မှငြင်းငြင်းချင်းချင်းနဲ့အေးဆေးဆေးပဲနေချင်တော့တယ်အဲ့ဒါကြောင့်မလို့အလုတ်ကနဲ့နားပြစေဆိုပြီးတော့မှသူ့အနေနဲ့ပြောတဲ့အခါမှာအလုတ်ရှင်ဒါလေးကြတော့စိတ်တော့မကောင်းအောင်ပေါ့နော်သူရဲ့အကောင်းဆုံးဝန်ထမ်းတယောက်အနေနဲ့စပြီးနားတော့မယ်ဆိုတော့လေဒါပေမဲ့လည်းပဲသူ့အနေနဲ့အဲနားမယ်ဆိုတော့ခါကြတော့လည်းသူခွင့်ပြုတယ်ပေါ့နော်ဒါပေမဲ့မနားခင်မှာတခုလေးလောက်ပါလားဆိုပြီးတော့မှသူ့အနေနဲ့ဒီလက်သမားဆရာကြီးကိုပြောတယ်ဟိုအိမ်လေးတခုလေးစောက်ပေးပါလားဆိုပြီးတော့မှဆိုတော့လက်သမားဆရာကြီးကလည်းနောက်ဆုံးrequest တခုဆိုတော့သူ့အနေနဲ့လုတ်ပေးလိုက်တယ်ဒီရဲ့အိမ်လေးကိုဆောက်တဲ့အခါမှာသူ့အနေနဲ့ဟာဒါပြင်အလုပ်နားရတော့မှာပဲဆိုပြီးတော့မှအခြားအလုပ်တွေလုပ်တယ်လို့မဟုတ်တော့ဘူးစေတနာအဲ့လောက်ထိမပါတော့မပါတော့သူ့အနေနဲ့ပစ္စည်းတွေတုံးရင်လည်းလွယ်နဲ့ရတဲ့ပစ္စည်းတွေပဲကောက်ပြီးတုံးတော့တယ်ဆိုတော့အကောင်းစားပစ္စည်းတွေမဟုတ်တော့ဘူးပေါ့နော်ပြီးတော့လက်ရအပိုင်းမှာဆိုရင်လည်းပဲသူ့အနေနဲ့ဟိုပုံပေါ်ဆဆလေးတွေပဲလုတ်သွားတာပေါ့နော်ဖြစ်တယ်လို့ပဲပြီးရင်ပြီးရောဆိုတဲ့စိတ်နဲ့ပဲသူလုတ်ပစ်လိုက်တယ်ဆိုတော့ခါကျအိမ်လေးလည်းဆောက်လို့ပြီးရောလက်သမားဆရာကြီးအနေနဲ့တော့လေးကိုယူပြီးတော့မှလုပ်ငန်းရှင်ကိုတပေးတယ်အဲ့အချိန်မှာလုပ်ငန်းရှင်ကဒီတော့လေးကိုခြိုင်ပြီးတော့မှလက်သမားဆရာကြီးကိုပြန်ပေးပြီးတော့မှဒါလေးကခမရအတွက်လက်ဆောင်ပေါ့ဒီရဲ့အိမ်လေးကဆိုပြီးပေးတဲ့အခါမှာအဲ့အချိန်မှာလက်သမားဆရာကြီးကအရင်ယူကိုအဟအတင်းသွားတာဘာကြောင့်လဲဆိုသူ့အနေနဲ့အော်ငါအတွက်ဒါသာဆိုရင်ငါအနေနဲ့ဒီထက်ပိုပြီးကောင်းအောင်လုပ်တာပေါ့အကောင်းဆုံးစေတနာထားပြီးတော့မှအကောင်းဆုံး share လေးဆောက်လိုက်တာပေါ့ဆိုတော့စိတ်ကလေးသူဖြစ်သွားရယ်ပေါ့နော်။အော်ဆိုတော့ကျမတို့ဘဝကြီးဆိုတာလည်းဒီလိုပဲပေါ့နော်။ကျမတို့တွေဆိုလည်းဒီလက်သမားဆရာကြီးနဲ့အများကြီးတူကြပါဗါတယ်။လုပ်ငန်းဝင်ဆိုရင်လည်းပဲကိုယ်လုပ်ငန်းဝင်မဟုတ်သေးလို့ငါလုပ်ငန်းရှင်မဟုတ်လို့ဖြစ်ကြက်ဆန်လုပ်ပေးလိုက်မယ်။အလုပ်ကိုပြီးရင်ပြီးရောဆိုတော့စိတ်လေးတခါတလေထားကြတယ်။အเจ้าမှာဆိုလည်းအဲ့တိုင်းပဲဒီဘာသာရက်ငါစိတ်ဝင်စားဘူးဝဲရရင်ပြီးရောဖြစ်ကြက်ဆန်လုပ်လိုက်မယ်။ဖြစ်ကြက်ဆန်လုပ်တာလေးတွေကြာလာတဲ့အခါမှာကျမတို့တွေမိနေတာဒီဖြစ်ကြက်ဆန်ဘဝကြီးဖန်တီးနေတဲ့ဒီဖန်တီးလိုက်တဲ့ဖြစ်ကြက်ဆန်ဘဝကြီးထဲမှာနေမှာကျမတို့ပဲလေနော်ဆိုတော့ကိုကကိုယ့်ရဲ့ဘဝမှာဘလောက်ထိကောင်းအောင်လုပ်လဲစိစစ်ဆက်ဆက်လုပ်လဲစေတနာပါပြီးလုပ်လဲတေချာအောင်လုပ်လဲဆိုတာလူများအတွက်မဟုတ်ဘူးကြာလာရင်ဒီရဲ့အိမ်လေးကကိုယ့်အတွက်ကိုစောင့်နေအောင်ပေါ့နော်ဆိုတော့ခါကြာကိုဘဝကိုဘယ်လိုနေချင်လဲဖြစ်ကြက်ဆန်လက်ဆောက်သွားချင်လားဒါမှမဟုတ်ရင်စိစစ်ဆက်ဆက်နဲ့တေတေဆဆာလေးနဲ့စေတနာပါပါလေးနဲ့ကိုလုံးတမယအလုပ်တိုင်းမှာလုတ်သွားကြလားဆိုတာကျမတို့ရဲ့လက်ထက်မှာရှိရရွေးချယ်မှုတစ်ခုပါဆိုတော့တယ်လီပရိတ်သက်ကြီးတို့အတွက်ကောဒါလေးကကိုယ့်အတွက်မှာသွေးခွေမှာအများကြီးအထောက်အကူဖြစ်စေမယ်လို့ကျမတို့ရဲ့အနေနဲ့မျှော်လင့်ပါတယ်အသုံးဝင်တဲ့ဆိုရင်လည်းပဲတကယ်ချင်းနေမြောက်လို့မမိပါနဲ့เนาะအားလုံးကျေးဇူးတင်ပါတယ်